ဆရာမင်းလူရဲ့တကူတော်မဂ္ဂဇင်းအီစာအုပ်ကိုဖတ်ရှုခွင့်ပြုပါလို့ဆရာနဲ့သက်ဆိုင်သူများထံမှခွင့်တောင်းလိုက်ပါတယ်ရှင်။ညီငယ်များတို့ခုချိန်မှာမင်းတို့ဟာခြေစွမ်းထက်တဲ့ကဘာကျော်ဘောလုံးသမားတွေပေါ့။စာချုပ်ချုပ်ခြင်းနဲ့အသင်းတွေကအများသားကလား။ကာလာကလည်းအပြောင်းအရွှေ့ရာသီပဲကိုတေချာစင်စားသုံးသပ်ပြီးမှဆုံးဖြတ်ပါကွယ်တို့ကိုနဲ့အမဝင်နဲ့အသင်းမှာကစားမိလို့ခြေစွမ်းမပြနိုင်ရင်အရန်ခုံမှာအယိုးထုတ်ရတတ်တယ်လေကာလာတို့ယာယီအငားစာချုပ်လောက်ပဲဆိုရင်ရောအဖိုးရန်ရွှေခြေထောက်တွေကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ဈေးပေါ်ပေါ်လိုချင်ရင်တော့ဘယ်တရားပါမလဲနော်ငါတို့အတွက်ကတော့နာကျင်ချိန်ပူပါပဲကွာတော်ချောင်းဖုန်ကြီးနောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါရဲ့ရှင်။ကျေးဇူးတင်ပါရဲ့ရှင်။ကျမသူတာပါ။